ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာနဝတ်ချန်နယ်လေးကနေပြန်လည်ကြိုဆိုပါရစေဒီကနေ့တဲတင်စပေးခြင်းတဲ့အကြောင်းအရာလေးကတော့ INS အစာကွင်းစက်တွေလည်းပြင်းထန်လို့နေပါတယ်။မိုးလေဝသချင်းဟာဆိုရင်လည်းတာယာပြီးလူစိတ်ကိုဖန်ဆာပေးနိုင်တယ်လို့ခက်ထန်တဲ့မုန်တိုင်းများကြမှာအသက်ပေါင်းများစွာကိုနှုတ်ယူနိုင်တဲ့အခြေအနေမျိုးတွေလည်းကြုံရတတ်ပါတယ်။အဲဒီလိုပဲအပျော်စီးသင်္ဘောတွေကလူတွေအတန်နဲ့ပင်လယ်ပြင်မှာတာယာနေတတ်တယ်လို့စစ်သင်္ဘောတွေကြမတော်တဆဖြစ်ပျက်မှုတွေကြောင့်ပင်လယ်ပြင်ပြပြပါပဲငိုကြွေးအသက်ပေးခဲ့ရတဲ
Australia INS Sindhurakshark Temoji Pakwen Nimyo Mune Bajao Phiket Le Sura Go Tisap Pe Daw Ma Phit Par INS Sindhurakshark Sura India Yeda Bai Russia Tho Kiloglass 877 KEM Diesel Tho Yingo Temoji Be Phit Par 1995 ခုနှစ် ရုရှားနိုင်ငံ စိန့်ပီတာဘရက်မြို့နယ်မှာရှိတဲ့ အမီလီတရီသင်္ဘောချင်းမှာစတင်တည်ဆောက်ခဲ့ရဖြစ်ပါတယ်။1998ဇွန်လမှာအပိတ်တက်နိုင်ခဲ့ပြီးတော့1999ဒီဇင်ဘာမှာအိန္ဒိယနိုင်ငံရေတပ်ကိုလွှဲပြောင်းပေးခဲ့တာဖြစ်ပါတယ်။အဲဒီရင်ငုတ်သင်္ဘောကြီးကိုအိန္ဒိယရေတပ်က1999ခုနှစ်အိန္ဒိယပါကစ္စတန်စစ်ပွဲတစ်ခုဖြစ်တဲ့ခါကီစစ်ပွဲအတွက်ပါကစ္စတန်နိုင်ငံကာရာချီမြို့အနီးထိစိုက်ရောက်တိုက်ခိုက်ခဲ့ပါတယ်။2006ခုနှစ်မှာလည်းအိန္ဒိယသမ္မတ APJ အဒူကာလရဲ့လက်ထက်မှာသူ့ရဲ့ညွှန်ကြားမှုအရကွန်မန်ဒါ PS Bridge ကဦးဆောင်ပြီးဘင်္ဂလားပင်လယ်အော်မှာနိုင်အနေငယ်ကြားရေငုပ်ရွှေ့လွင့်ခဲ့ပါတယ်။ Sindhurakshark ရေငုပ်သင်္ဘောကြီးဟာ2010ခုနှစ်မှာမတော်တဆပောက်ကွဲမီးလောင်မှုတစ်ခုနဲ့ကြုံခဲ့ရပါသေးတယ်။ရေတပ်အရာရှိတွေရဲ့ပြောကြားချက်အရသင်္ဘောဘက်ထရီကပောက်ခွဲမှုကြောင့်မီးလောင်ခဲ့ရတာပါ။စစ်သားတယောက်သေဆုံးခဲ့ရပြီးအခြားနှစ်ယောက်မှာဒဏ်ရာရရှိခဲ့ပါတယ်။ဒါကတော့2010ခုနှစ် February 10ရက်နေ့ Visa Covenant မြို့မှာဖြစ်ပွားခဲ့တဲ့ Sindhurakshark ရဲ့မတော်တဆဖြစ်မှုပဲဖြစ်ပါတယ်။ပောက်ကွဲပျက်စီးမှုဖြစ်ပြီးတဲ့နောက်ပိုင်းမှာတော့ Russia နိုင်ငံ Vidokash သင်္ဘောချင်းကိုပြန်လည်ပြုပြင်ရန်ပေးပို့ခဲ့ပါတယ်။2012 October မှာတော့ပင်လယ်ပြင်အစမ်းလေ့ကျင့်မှုတွေနဲ့အတူရုရှားရဲ့ project 08873အောက်မှာကောင်းမွန်စွာထိန်းသိမ်းပြုပြင်နိုင်ခဲ့ပြီး2013ခုနှစ် January 28ရက်နေ့မှာအိန္ဒိယနိုင်ငံရေတပ်ကိုပြန်လည်လွှဲပြောင်းပေးအပ်ခဲ့ပါတယ်။2013ခုနှစ် March လမှာတော့ Sindhurakshark ဟာငေးတဲ့ပင်လယ်အတွင်းအီဂျစ်နိုင်ငံ Alexandria မြို့အနီးခရီးသွားရွက်လင်းနေတော့ပြင်းထန်တဲ့မုန်တိုင်းနဲ့တွေ့ဆုံခဲ့ပါတယ်။မုန်တိုင်းရဲ့ပြင်းထန်မှုကြောင့်အလက်ဇန်ဒရာစိတ်ကန်းအာနာပိုင်တွေကချက်ချင်းရှင်ဒူရာရှက်ကိုပူဖို့စွဲငင်သင်္ဘောတွေမပို့နိုင်ခဲ့ပါဘူး။အိန္ဒိယနိုင်ငံကြေးဝန်ကြီးဌာနရဲ့အီဂျစ်ရေတပ်ကိုအရေးပေါ်အကူအညီတောင်းမှုကြောင့်အီဂျစ်ရဲ့နောက်ဆုံးပေါ်စွဲသင်္ဘောတွေပို့ပြီးမြေထဲပင်လယ်ကန်ယူရန်ပေါ့စိတ်မြို့သို့စွဲငင်ကယ်တင်ခဲ့နိုင်ခဲ့ပါတယ်။ဩဂတ်စ်လ14ရက်နေ့2013မှာတော့ Sindhurakshark သင်္ဘောကြီးဟာအိန္ဒိယနိုင်ငံမူဘိုင်းမြို့မှာပောက်ကွဲမှုတွေကြောင့်နစ်မြုပ်ခဲ့ရပါတယ်။ညတကောင်ရဲ့အတိုင်းပြီးမကြခင်မှာပဲသင်္ဘောပေါ်မှာတည်ဆောင်လာတဲ့အမြောက်ပောက်ကွဲမှုတွေကြောင့်မီးလောင်ခဲ့ပါတယ်။နှစ်နာရီတွင်းမှာမီးငြိမ်သွားခဲ့ပေမဲ့ရေအောက်15မီတာအနက်ကိုဒစိမ့်တစ်ပိုင်းနစ်မြုပ်သွားခဲ့ပါပြီ။သင်္ဘောသား3ယောက်လောက်ကတော့ခုန်ချရေကူးလွမြောက်ခဲ့ပေမဲ့ရေတပ်အရာရှိ18ယောက်လောက်ကတော့မလွတ်မြောက်နိုင်ပဲသင်္ဘောနဲ့အတူနစ်မြုပ်လိုက်ပါသွားရပါတယ်။ကာကွယ်ရေးဝန်ကြီး AK အန်တိုနီကတေဆုံမှုများရှိရလို့အတည်ပြုခဲ့ပါတယ်။အခြားအရင်းမြစ်တွေရသိရတာကတော့ Sindhurakshark ဟာညတကောင်မှာပောက်ကွဲမှုတိတိလေးတစ်ခုပဲဖြစ်ပွားခဲ့ပြီးအဲ့ဒီပောက်ကွဲမှုကတဆင့်ကြီးမားတဲ့ပောက်ကွဲမှုကြီးနှစ်ခုဆက်တိုက်ဖြစ်ပေါ်ပြီးမှမီးလောင်နစ်မြုပ်ခဲ့တာဖြစ်ပါတယ်။ဩဂတ်စ်လ31ရက်နေ့မှာတော့ဆယ်ယူရရှိခဲ့တဲ့အလောင်း17လောင်းအနက်အလောင်း6လောင်းကိုအတည်ပြုနိုင်ခဲ့ပြီးမိသားစုဝင်တွေကိုပြန်လည်ပို့ပေး၍စစ်တပ်ဂုံပြူမှုများနဲ့အတူကောင်းမွန်စွာနိုင်ရေးကျင်းပပေးခဲ့ပါတယ်။အရာရှိတယောက်ရဲ့ပြောကြားချက်အရတော့တင်မော့ကပ္ပတိန်က
တမတ်ချင်းတဲ့ပို့ပြီးအလုံးလုံးထားရပြီးပင်ပန်းနွဲ့နေမှုတွေကြောင့်ပောက်ကွဲမှုဖြစ်စေတဲ့အမှားမျိုးကျူးလွန်မိရလို့ပြောကြားခဲ့ပါတယ်။ဒီကနေ့တင်ဆက်ပေးသွားတာကတော့နာမည်ကျော်အိန္ဒိယရေတပ်ပိုင်း INS Sindhurakshark ရေငုပ်သင်္ဘောကြီးရဲ့ဘလို့အဆုံးသတ်သွားလဲဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားတာပဲဖြစ်ပါတယ်။နောက်ထပ်များမှာလည်းစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာများကိုတင်ဆက်ပေးသွားမှာမို့လို့တရုတ်ရဲ့မြန်မာ Network Channel လေးကို Subscribe လုပ်ထားပေးဖို့တောင်းဆိုပါရစေ။ Video လေးကိုအဆုံးထိကြည့်ရှုအားပေးကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။